Hello everyone ကျမဒီကနေ့မှာတော့ You can do it YouTube channel လေးကနေ English သင်ခန်းစာတချို့ကိုမျှဝေပေးခြင်းပါတယ်တခြားသူတွေကိုမွေးနေ့ဆုတောင်းပေးခြင်းရင် English လို့ဘယ်လိုပြောကြမလဲအားလုံးအတူတူလေ့လာကြည့်ရအောင်နော် Number the warmest birthday wishes to you warmest birthday wishes to you အနှွေးထွေးဆုံးမွေးနေ့ဆုတောင်းလေးတွေတောင်းပေးလိုက်ပါတယ် Number 2 May your birthday be filled with laughter May your birthday be filled with laughter မွေးနေ့မှာရေမောပျော်ရွှင်နိုင်ကြပါစေ Number 3 Have a spectacular time Have a spectacular time ကြီးကျယ်ခမ်းနားတဲ့အချိန်လေးတစ်ခုဖြစ်ပါစေနော် Number 4 Enjoy your special day Enjoy your special day မင်းရဲ့နေ့ထူးနေ့မြတ်လေးမှာလွတ်လွတ်လပ်လပ်ပျော်ရွှင်လိုက်ပါနော် Number 5 I wish you a wonderful birthday I wish you a wonderful birthday ပျော်ရွှင်စရာမွေးနေ့လေးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ် Number 6 Have a fabulous birthday Have a fabulous birthday ထူးခြားတဲ့မွေးနေ့လေးဖြစ်ပါစေရှင် Number 9 All the best on your special day All the best on your special day မင်းအတွက်ထူးခြားတဲ့နေ့လေးမှာအကောင်းဆုံးသောအရာတွေကိုပဲတွေ့ကြုံရပါစေဒီလောက်ဆိုရင်တော့ကျမပြောပြပေးခဲ့တဲ့ English လိုမွေးနေ့ဆုတောင်းစကားလေးတွေကိုအသုံးပြုတတ်မယ်လို့မျှော်လင့်ပါတယ်ဒါနဲ့စကားမဆက်ကျမတို့ရဲ့ YouTube channel ကိုလည်း subscribe လုပ်ပေးခဲ့ဖို့မမေ့နဲ့နော် bye bye